အလုံးမင်ကပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေချန်ပယူပြိုင်ပွဲတက်အလုံးမင်ကပါดန်ကလော့ရိုက်စ်ကရဲ့အပြောင်းအရွှေ့ကတော့အားလုံးသိထားပြေးတာအာစနယ်ကတကယ်ကိုအသေးအံလိုက်နေတဲ့အချိန်မှာပထမချိန်ဒုတိယချိန်ကလမုနှစ်ချိန်လုံးပယ်ချခံရပြီးဒီအချိန်မှာရိုက်စ်ကိုအာစနယ်ကအသေးအံလိုက်နေတဲ့အချိန်တစ်ဖက်မှာလဲဝက်ဆန်ကရိုက်စ်ကိုနောက်ထပ် option တစ်ခုအနေနဲ့လိုချင်နေတယ်ပြောချင်တာဗျဝက်ဆန်ကဂျော့ဖိုလီညာကို590လောက်တောင်းခံရတော့ rice ညာအစားထိုးမဲ့သူရမှာသူတော့လိုချောင်းပါဆိုတော့ဒီနေရာမှာดันกลาร์ rice ကအခုလက်ရှိနေထายာอาร์เซนอลအသင်းကไลနေတာမှတ်သိတိုက်အာဝက်ဆန်ကနောက်ထပ်ကမ်းလာမဲ့ကလပ်တွေကိုသူကအရန်ကို welcome ဖြစ်စောင့်နေတာဆိုတော့ ESPN report ရဲ့ဖော်ပြချက်ရဝက်ဆန်ยูไนเต็ดအသင်းကแมนเชสเตอร์ซิตี้ပါဝင်လာဖို့ရေကိုအရန်မျှော်လင့်နေတယ်แมนซิตี้ပါလာပါစီแมนซิตี้ပါလာပါစီဆိုပြီးသူတို့ဘက်ကအရန်တောင်းဆိုထားပြီးတော့ดันกลาร์ rice အပြောင်းရွှေ့ပါသူတို့ซิตี้ကလက်ရှိနေထายာဘယ်လိုပြောမလဲ ဖြစ်လာနိုင်ဖို့သူတို့မျှော်လင့်နေတယ်အာဆင်နယ်ကပထမတန်း80ကလန်နဲ့တန်း90ကလန်နဲ့နှစ်ချိန်လုံးပယ်ချထားတယ် report တွေအရအာဆင်နယ်ကတရားနဲ့ကံလာမှုမှာအဆက်လုံးလိမ့်မယ်သူတို့ဘက်ကယုံကြည်နေတယ်ဒါပေမဲ့အခုလောလောဆယ်မှာဝက်ဆန်ကသူတို့လိုချင်တဲ့ကစားသမား3ယောက်ရှိတယ်ဗျာจอพลินญ่าရယ်ลาเวียရယ်ကယ်วินဖီလီရယ်ဒီလိုลาเวียမရခဲ့ရင်တစ်ဖက်ကဒီเจนวอร์พราส์ပေါ့လေအဲ့ကစားသမားကိုသူတို့ target ထားခြင်းမှာ Manchester City ဘက်ကဒါကယ်วินဖီลิป plus တန့်ခွန်နစီပြည်ရင်ဝိုက်စ်ကသူတို့ဘက်ကရောင်းဖို့စဉ်းစားနေတယ်ဆိုတဲ့သတင်း။မက်ခတာကမန်စီးတီးပါလာဖို့သူတို့ကမျှော်လင့်နေတာ။မန်စီးတီးကလည်းလုံးဝမပေါ။ကေဗင်ဖီလစ်ကတော့ပြောတာပြီးသား။အခုမှ Travel City နဲ့ရထားတာဖြစ်တဲ့အတွက်ကြောင့်သူ့အနေနဲ့ City ကထွက်ဖို့အစီအစဉ်မရှိဘူးဆိုပေမဲ့မန်စီးတီးကသာအရာဝယ်လုတ်ချရင်ဘာလို့ဆိုဖြစ်သွားနိုင်တယ်။ဒါပေမဲ့ဝဆန်းကလည်းကေဗင်ဖီလစ်နဲ့တန့်ခွန်နစီတန့်80လောက်တ ார்க က်ထားပြီးတော့ City ပါလာဖို့မျှော်လင့်နေတယ်။တစ်ဖက်မှာဒန်ကလန်ဝိုက်စ်အပြောင်းအရွှေ့နဲ့ပတ်သက်လို့ Manchester United က ပြပြေခေါ်ယူနိုင်နေဆိုပြီးတော့သတင်းမှာပေါ်ပြထားတယ်အရင်ရောလဲစตรောင်းမဖြစ်ဘူးဒါပေမဲ့ဒီ report မှာပေါ်ပြထားတာဗာလဲဆိုတော့ United ကဝက်ဆန်လိုက်နေတဲ့နောက်ခံလူ Harry Maguire ကိုအလိုက်ပေးမယ် क्व ဲလေက Scott McTominy ကိုအလိုက်ပေးပြီးတော့ကစားမားနှစ်ယောက်နဲ့ပြောင်းရွှေ့ကြီးကိုပေးမယ်အဓိကအပြာ Manchester United ကเมရှားမောက်ကိုခေါ်ယူဖို့ကမ်းလှမ်းပယ်ချခံထားရတဲ့အတัวအဲ့ဒီကမ်းလှမ်းမှုနဲ့အကြီးနောက်ထပ် option တခုကိုသူတို့ကြည့်နေတာဖြစ်တယ် နီကိုလာဘရယ်လာကိုသူတ so, so, ို့ကြည်လာတ so, ော့မှန်နေတယ်။ဒါပေမဲ့သူတို့ရဲ့အဓိကတာဂက်က Rice ကိုသူတို့လက်သဘောချတယ်။ဆိုတော့ဒီညမှာကလပ်ဘက်ကဘာလုပ်လဲဆိုတော့အခု United ရဲ့တွင်လက်ကစားပါ Fresh ဆိုရင်ဒီတစ်ဖက်ကဘယ်လိုပြောမလဲ။ Fulham ကတာဂက်ထားနေတယ်။တကယ်လို့သူတို့များ João Palhinha ကိုဆုံးရှုံးခဲ့ရင် Fred နဲ့အစားထိုးမယ်ဆိုတော့အခုကအားလုံးအပတ်ချုပ်ကြီးဖြစ်နေတယ်။ Rice က Arsenal ကိုရောက်သွားရင် Palhinha က West Ham ကိုရောက်သွားနိုင်တယ်။အဲ့ချိန်မှာ West Ham ရဲ့ အဲပိုလင်ညာရောက်သွားတဲ့ကြောင်းဖူလန်ကဒီယူနိုက်တက်ရဲ့ဖရက်ကိုခေါ်နိုင်ဆိုတဲ့အကူပတ်ချိုကြီးဖြစ်နေတယ်အဲ့လိုမျိုးဒါမဲ့မန်ချက်စတာယူနိုက်တက်ကအခုကျွန်တော်ဖော်ပြထားတဲ့ report အရဆိုရင်ဟာရီမက်ဂွိုင်းယာအပါအဝင်စကော့မက်ထောမနီနဲ့နှစ်ယောက်အလိုက်ပေးပြီးတော့ပြောင်းရွှေ့တချို့နဲ့ကလန်9ဘွယ်ရှိတယ်ဆိုတော့သတင်းတွေတောက်လျှောက်တက်နေတယ်လက်ရှိညီထားရာတစ်ဖက်မှာလေမန်ချက်စတာယူနိုက်တက်အသင်းကစကော့မက်ထောမနီကကလပ်ကတိတ်ထွက်ဖို့ခတ်တော့ဖရက်တော့အတုံးချနိုင်နေတဲ့ညီထားဖရက်နဲ့မက်ဂွိုင်းယာပဲဖြစ်ဖြစ်မက်ဂွိုင်းယာနဲ့ ဒီဘဘလိုပြောမလဲဒီ क्वेन လေကဒီတော်မနေပဲဖြစ်ဖြစ်အဲ့လိုပုံစံမျိုးအတော့ချနိုင် гүй ရှိတယ်ဆိုပြီးပေါ်ပြတယ်ဒါမဲ့ဒန်ဂလာရိုက်စ်ရဲ့ပြောင်းရွှေ့ကြီးကတော့အလုံးသိထားပြီတရာပဲအာစနယ်ကလက်ရှိချိန်ထိ favorite ဖြစ်နေတယ်ခေါ်နိုင်မယ်လို့လည်းယုံကြည်နေပေမဲ့မန်စီးတီးပါလာမယ့်အရေးရိုက်စ်ကဒါကာဗင်ဖီလီတိုရဲ့အပြောင်းရွှေ့အလဲလဲကြမှာ80 90လောက်ရနိုင်မယ့်အခြေအနေယူနိုက်တက်ကကြားဖြတ်ခေါ်နိုင်တဲ့အနေအထားကြောင့်မထင်မှတ်ပဲနဲ့ဒန်ဂလာရိုက်စ်ရဲ့အပြောင်းရွှေ့က twist လေးတွေဖြစ်သွားနိုင်တယ် आर्सेनल ဘက်ကအီတူတို့ဟိုတစ်ဖက်ကအာတီတာတို့က100%ယုံကြည်မှုအပြည့်ရှိတယ်။ဘိုင်ယန်ကိုတိုင်အာဆင်နယ်ရလောက်တယ်ဆိုပြီးတော့လက်လျှော့ထားပေမယ့်ယူနိုက်တက်ရဲ့ latest news နေ now မန်ချက်စတာစီးတီးကသာပါဝင်လာနိုင်မယ့်အခြေအနေတွေရှိလာခဲ့ရင်အပြောင်းလဲပေါ့ဆိုဖြစ်သွားနိုင်ပေမယ့် Rice ရဲ့အပြောင်းအရွှေ့ကတော့အခုလောလောဆယ်မှာစိတ်ဝင်စားစရာကောင်းနေပြီးတော့ဝက်ဆန်ကကမ်းလန်းလာမယ့်ကလပ်များနိုင်သမားများနိုင်ဖို့စောင့်မြော်လည်ရှိနေတာဖြစ်ပါတယ်။ဒါက Rice ရဲ့ latest မှာအလို့ကြီးသုတမားတယ်။